VOA 2 Asia ဌာနရဲ့အပတ်စဉ်စီးပွားရေးကဏ္ဍမှာအရှေ့အလယ်ပိုင်းဒေသကအိုမန်ကမ်းရိုးတန်းမှာတရုတ်ကုမ္ပဏီတစ်ခုကဖွံ့ဖြိုးတိုးတက်ရေးစီမံချက်တွေအကြီးအကျယ်လုပ်နေတဲ့အကြောင်းနဲ့အိန္ဒိယမျိုးကြီးနှစ်ခုကိုဂျပန်လို့ကြည်စံယထာပြေးဆွဲဖို့စီစဉ်နေတဲ့အကြောင်းရှိုင်လာအော့ဂတန်ရဲ့သတင်းလော်ကိုကိုကျော်အောင်လင်းကတင်ပြပေးထားပါရခင်ဗျာ။အရှေ့အလယ်ပိုင်းဒေသကအိုမန်နိုင်ငံရဲ့ကမ်းရိုးတန်းမှာ Oman One Fund ဆိုတဲ့တရုတ်ကုမ္ပဏီကကြီးမားတဲ့ဖွံ့ဖြိုးတိုးတက်ရေးစီမံကိန်းတွေကိုလှုပ်ဆောင်နေပါတယ်။လောလောဆယ်အဲ့ဒီကတငါရွာတစ်ခုကိုစပြီးတော့အသွင်ပြောင်းနေပါပြီဒီဒေသကဒူခမ်ဒေသပါဒီနေရာကိုရွေးပြီးတော့ဖွံ့ဖြိုးတိုးတက်ရေးစီမံကိန်းတွေလှုပ်ဆောင်ရတာကအိန္ဒိယရှေ့အာဖရိကနဲ့ပင်လယ်ကွေ့ဒေသတွေနဲ့ဆက်ဆက်ပြီးတော့ပို့ကုန်ဈေးကွက်တွေကိုတရုတ်ကဖွင့်ညင်နေတာပါ Jeddah ဒူခမ်ကဂျာရာတို့ဒူဘိုင်းတို့နဲ့တော့မတူပါဘူးသူကအစ်စ်ဖြစ်နေတုန်းမှာကျွန်တော်တို့ One Fan Company ကဒူခမ်ဒေသကိုပင်လယ်ကွေ့အတွင်းမှာရှိတဲ့တခြားမျိုးတွေထဲပိုကောင်းလာအောင်လုပ်ဖို့စိတ်ကူးထားပါတယ်One Fan Company ပထမဆုံးလုပ်မှာကဆောက်လို့ရပစ္စည်းတွေထားဖို့စောက်ဦးတွေကိုတိစောက်မှာပါဒီလုပ်ငန်းက18လအတွင်းပြီးပါလိမ့်မယ်ဒေါ်လာ138တန်းကုန်မှာပါနောက်လုပ်ငန်းတစ်ခုကဒေါ်လာ 1.8 ဘီလီယံတန်းမက်သနောဆွမ်းအင်စက်ရုံနဲ့ပိုက်ထုတ်လို့ရစက်ရုံတွေပါပဲမော်တော်ယာဉ်စိတ်ပိုင်းတက်စီရင်စက်ရုံတစ်ခုလည်းရှိပါသေးတယ်အဲ့ဒါကဒေါ်လာ84တန်းတန်းစီမံချက်ပါနောက်ပြီးတော့ဒေါ်လာ203တန်းတန်းဟိုတယ်ကြီးတစ်လုံးလည်းစောက်ပါလိမ့်ဦးမယ်ဒီလုပ်ငန်းတွေအားလုံးကိုဒူခမ်ဒေတာကမြေလေးမိုင်ပတ်လေအကျေမှာအကောင့်ထဲဖော်မှာပါ The Oman here firstly there is very closer to the crude oil and the gas ဦးမနေကကုန်ရည်နေဖြစ်တဲ့ရေနံစိမ်းနဲ့သဘာဝတန်ွေတွေထွက်တဲ့နေရာတွေနဲ့တိုက်နှီးပါတယ်ပင်လယ်ကွေ့ဒေသဖြစ်ုံမကအရှေ့လယ်ပိုင်းအာဖရိကနဲ့အိန္ဒိယဈေးကွက်တွေနဲ့လည်းနှီးပါတယ်ဒေါ်လာတန်ပေါင်းများစွာသုံးပြီးတော့အကောင့်ထဲဖော်မဲ့တရုတ်ကုမ္ပဏီရဲ့စီမံကိန်းဟာဦးမနေနိုင်ငံသားတွေအတွက်အလုပ်ကိုင်တွေကိုဖန်တီးပေးမဲ့အပြင်ဦးမနေနိုင်ငံလည်းစီးပွားတက်လာမှာပါတရုတ်နိုင်ငံအတွက်တော့ဥရောပနဲ့တရုတ်ကြားချိတ်ဆက်ထားတဲ့ကုန်သွယ်ရေးလမ်းကြောင်းတွေအောင်မြင်ရေးမှာအခုအိုမန်စီမံကိန်းတွေကနမူနာထားစရာဖြစ်လာပါလိမ့်မယ်။ဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘဲဟာ AAGC လို့ခေါ်တဲ့အာရှအာဖရိကဖွံ့ဖြိုးတိုးတက်ရေးထိပ်သီးဆွေးနွေးပွဲကိုတက်ဖို့အိန္ဒိယနိုင်ငံကို၃ရက်ကြာခီးစဉ်နဲ့ရောက်နေပါတယ်။အိန္ဒိယကစီးပွားရေးအကောင့်နဲ့မွန်ဘိုင်းနဲ့အမီတာဘတ်မြို့ကြီးနှစ်ခုကြားကြီးစံယထာစီမံကိန်းတစ်ခုဖြစ်လာအောင်ဒီစည်းဝေးမှာတွန်းအားပေးဖို့ဂျပန်ဝန်ကြီးချုပ်မစ္စတာအာဘေရဲ့အကြံပေးပုဂ္ဂိုလ်တွေကစီစဉ်ထားကြတာပါအမီတာဘတ်မျိုးကတော့အိန္ဒိယဝန်ကြီးချုပ်နရင်ဒရာမိုဒီရဲ့မျိုးဖြစ်ပါတယ်ကြီးစံရထားစီမံကိန်းကတကယ့်စံပြစီမံကိန်းမှာဒီလုပ်ငန်းကဂျပန်နဲ့အိန္ဒိယဆက်ဆံရေးကိုတခက်ဆန်းသွားစေမှာပါဒီစီမံကိန်းဟာဒေါ်လာ15ဘီလီယံလောက်ကုန်ကျမှာဖြစ်ပြီးတော့ဒီလုပ်ငန်းကိုအကောင့်ထဲပို့ဖို့ပြီးခဲ့တဲ့2015ခုနှစ်မစ္စတာအာဘေအိန္ဒိယနိုင်ငံကိုရောက်ခဲ့တုန်းကဗန်နိုင်းဆိုင်ရာကမ်းလှမ်းချက်လှုပ်ထားခဲ့ပါတယ်အတိုးနှုံးကတိရခိုင်နှုံးတော့မရှိပါဘူး